မင်းရဲ့တသက်တာလုံးစူဆောင်းထားတဲ့ငွေကြေးတွေဟာတညာတဲ့နဲ့စက်ကူစုပ်ဖြစ်သွားနိုင်တယ်ဆိုတာမင်းယုံကြည်နိုင်မလား။ဒိုင်းမီတစ်ခုလုံးရဲ့စီးပွားရေးကိုလူတစ်ယောက်ရဲ့အိမ်မက်နဲ့ကနန်းတင်ချာယူဆတစ်ခုတည်းပေါ်မှာအခြေခံပြီးတော့ဖျက်ဆီးပစ်ခဲ့တဲ့သမိုင်းကြောင်းကမြန်မာပြည်မှာတကယ်ရှိခဲ့ပါတယ်။အဲဒီလူကတစ်ချိန်ကမြန်မာတပ်မတော်ရဲ့ဖခင်တူလို့သတ်မှတ်ခံခဲ့ရပေမယ့်နောက်ပိုင်းမှာတော့လူတန်းပေါင်းများစွာရဲ့ဘဝကိုငရဲတွင်းထဲကိုတွန်းပို့ခဲ့တဲ့နံပါတ်9ကိုကိုးခဲ့တဲ့အာနာရှင်ကြီးဖြစ်လာတာပါ။လူဟာတနက်ပြောင်းဝကနေအာနာကိုယူခဲ့တယ်လို့ကြားမြင့်ဆရာတွေရဲ့စကားနောက်မှာလဲတတိုင်းပြည်လုံးကိုဒူးထောက်ခိုင်းခဲ့တဲ့သူပါဒီနေ့မှာတော့ကျွန်တော်တို့ဟာဗိုလ်ချုပ်ကြီးနေဝင်းဆိုတဲ့လူတစ်ယောက်ရဲ့နောက်ွယ်ကမယုံကြည်နိုင်စရာလှုပ်ဝက်ချက်များသူ့ရဲ့ရက်စုပ်ကြမ်းကြမှုတွေနဲ့သူကိုယ်တိုင်ဖန်တီးခဲ့တဲ့ချိန်စာတွေကပဲသူ့ကိုဘယ်လိုငွေမြုံသွားမလဲဆိုတာကိုအစားဆုံးပြောပြပေးပါမယ်မင်းတို့မကြားဘူးသေးတဲ့တမိုင်းစာအုပ်ထဲမှာဖုံးဝယ်ထားတဲ့အမောင်ဖုံးနေတဲ့အမှန်တရားတွေကိုသိကျင်နေဆိုရင်ဒီဗီဒီယိုကိုဆုံးအောင်ကြည့်ဖို့လိုအပ်ပါလိမ့်မယ်ဒါပေမဲ့ဒီတဲ့ပို့သူဆန္ဒကဗိုလ်ချုပ်ကြီးနေဝင်းဟာသူတင်မဲ့ရက်ကိုကြိုသိဖို့အတွက်တလိဆန်နေရဲ့တွင်းနဲ့ရေချိုးခဲ့တယ်ဆိုတဲ့သတင်းတွေကတကယ်ပဲလားလူဘာလို့တရားပေါ်မှာနောက်ပြန်လမ်းလျှောက်ခဲ့ရတာလဲပြီးတော့သူ့ရဲ့ချစ်ဆုံးဇနီးတွေကသူ့ကိုဘလို့တစ္ဆာဖောက်ခဲ့လို့သူဟာအာနာရဲ့အထွတ်ထိပ်ကနေအမောင်တွင်းထဲကိုပြုတ်ကျသွားခဲ့ရတာလဲနာကိုလူစုလူဝေးနဲ့သူလှုပ်လို့ရှိရင်တော့စစ်တပ်ဆိုတာပြည့်ရင်မှန်အောင်ပြည့်တယ်မိုးပေါ်ထောင်ပြီး6ခါမပါဘူးအဲ့တော့နောင်ကိုသူလုံးမယ်ဆိုရင်တော့တက်ကိုသုံးလို့ရှိရင်တော့အဲ့ဒါထူတဲ့လူတွေမတက်တာဘူးတော့မှတ်ပြီးတော့လို့1912ခုနှစ်ပေါင်းနယ်မြို့မှာမွေးဖွားခဲ့တဲ့ရှုမောင်ဆိုတဲ့လူငယ်လေးဟာဒီနေ့မှမြန်မာပြည်ကိုနှစ်ပေါင်း30ကျော်ဆုံးဝင်မဲ့အာနာရှင်ဖြစ်လာမယ်လို့ဘယ်သူမှမထင်ခဲ့ကြပါဘူးရှုမောင်ဟာကျောင်းစာမှာထူးချွန်တဲ့သူမဟုတ်ခဲ့ပါဘူးစေချောင်းတက်ဖို့ကြိုးစားခဲ့ပေမဲ့နှစ်ခါတိုင်းကြာရှုံးခဲ့တဲ့သူပါဒီကြာရှုံးမှုကပဲသူ့ကိုပုံပြီးပြင်းထန်တဲ့စိတ်ဓာတ်တွေပုံပြီးကြီးမားတဲ့အာနာဆောင်လာမှုတွေကိုပေးခဲ့တာလားသူကဂျပန်ကိုစစ်ပညာတောင်းတင်တဲ့ရဲဘော်တန်းချင်းဝင်ဖြစ်လာတဲ့ခါမှာတော့နေဝင်းဆိုတဲ့အမည်ကိုခံယူခဲ့ပါတယ်။တောက်ပါတဲ့နေမင်းလို့ဒေးဗစ်ရတဲ့ဒီမီယာသူ့ရဲ့အမောင်ဖုံးနေတဲ့စိတ်နေစိတ်ထားနဲ့တော့တခြားစီပါပဲ။ဗိုလ်ချုပ်အောင်ဆန်းရဲ့ရောက်မှာသူကအမြဲတမ်းဒုတိယနေရာမှာရှိခဲ့ရပါတယ်။ဒါဟာသူ့အတွက်တော့နာကျင်စရာတစ်ခုဖြစ်နေခဲ့ပုံရပါတယ်။ဗိုလ်ချုပ်အောင်ဆန်းလုံးချခံရပြီးတဲ့နောက်မှာတော့ဗိုလ်ချုပ်နေဝင်းဟာအခွင့်အရေးကိုစောင့်ကြည့်တဲ့ကြားတစ်ကောင်လိုဖြစ်လာပါတယ်။သူကလူကြီးတွေရှေ့မှာယဉ်ကျေးပြပေမဲ့သူ့ရဲ့စိတ်ထဲမှာတော့တနိုင်ငံလုံးကိုသူ့လက်ခုပ်ထဲကရေလို့ထိန်းချုပ်ခြင်းတဲ့အစီအစဉ်တွေရှိနေခဲ့ပါပြီ။1962ခုနှစ်မန်လာနေရနေ့မြန်မာသမိုင်းမှာအမဲဆက်အကြီးဆုံးနေ့တစ်နေ့ပါမယ်။ဗိုလ်ချုပ်နေဝင်းကနိုင်ငံတော်အာဏာကိုတနက်ပြောင်းဝိုင်းနဲ့သိမ်းပိုက်လိုက်ပါတယ်။တိုင်းပြည်ပြိုကွဲတော့မှမလို့ကယ်တင်ရပါတယ်ဆိုတဲ့စင်ကြီးဟာအာဏာရှင်တိုင်းသုံးနေကြစကားပါပဲ။ဒါပေမဲ့တကယ်တော့သူဟာသူ့ရဲ့ကိုယ်ပိုင်ဧကရစ်နိုင်ငံတော်ကိုတည်ဆောက်ဖို့ပထမဆုံးအုံမြင့်ချလိုက်တာပဲဖြစ်ပါတယ်။လူအာဏာသိမ်းပြီးသိမကြခင်မှာပဲចောင်းသားတွေရဲ့ကက်ကွက်မှုကိုရဲရဲဆက်ဆက်နေခဲ့ပါတယ်။ရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂအဆောက်အုံကိုမိုင်းခွဲဖျက်ဆီးခဲ့တဲ့လုပ်ရဟာဗိုလ်ချုပ်နေဝင်းရဲ့စိတ်ဓာတ်ဘလောက်ထိကြမ်းကြုတ်လဲဆိုတာကိုပြသလိုက်တာပါပဲ။ဒါဆိုဒါချင်းလှန်ဆိုလှန်ချင်းဆိုတဲ့သူ့ရဲ့စိန်ခေါ်တန်ဟာမြန်မာပြည်သူတွေအတွက်တော့မျိုးဆက်ပေါင်းများစွာခံစားရမယ့်ဒုက္ခရဲ့အစာပြုတန်ဖြစ်ခဲ့ပါတယ်။ဗိုလ်ချုပ်နေဝင်းဟာမြန်မာနည်းမြန်မာဟန်ဆိုရှယ်လစ်လမ်းစဉ်ဆိုတာကိုကြေညာခဲ့ပါတယ်။နာမည်ကတော့နားထောင်လို့ကောင်းပါတယ်။ဒါပေမဲ့တကယ်တမ်းလက်တွေမှာတော့ဒါဟာတိုင်းပြည်ရဲ့စီးပွားရေးကိုလဲမျိုးညှစ်တက်လိုက်တာပါပဲ။ပုဂ္ဂလိကလုပ်ငန်းမှန်သမျှကိုနိုင်ငံတော်ပိုင်ဖြစ်သိမ်းပိုက်လိုက်ပါတယ်။တိုင်းပြည်ကိုကဘာကြီးနဲ့ဆွတ်တဲ့ပြတ်တောက်ပြီးတော့ပိတ်ဆို့ထားလိုက်ပါတယ်။တစ်ချိန်ကအာရှမှာချမ်းသာဆုံးစံတင်မိုးနိုင်ဆုံးမြန်မာနိုင်ငံဟာဗိုလ်ချုပ်နေဝင်းရဲ့စီမံခန့်ခွဲမှုအောက်မှာကမ္ဘာအစည်းအရုံးဆုံးနိုင်ငံ LDC စီးရင်နဲ့ကိုရောက်သွားခဲ့ပါတော့တယ်။လူတွေကစံတပီအတွက်နိုင်ပေါင်းများစွာတန်းစီရတယ်။အဝိထဲတစ်ထည်အတွက်ရုန်းကန်ရတယ်။ဒါဟာဗိုလ်ချုပ်နေဝင်းကပေးတဲ့ဆိုရှယ်လစ်နိဗ္ဗာန်ဆိုတာပါပဲ။ဒါပေမဲ့သူကိုယ်တိုင်ကတော့ဥရောပမှာပန်းပြေခီးတွေသွားတယ်။ကောက်တီးရိုက်တယ်အကောင်းဆုံးဝိုင်တွေကိုပဲတောက်သုံးနေခဲ့တာပါ။အခုကျွန်တော်ပြောပြပေးမယ့်ပိုင်းကတော့လူတော်တော်များများသိကျင်နေကြတဲ့ဗိုလ်ချုပ်နေဝင်းရဲ့လိုဝက်ချက်ပါ။သူကအလုံးမင်းယူသေးတဲ့သူတယောက်ပါ။သူ့ရဲ့အာဏာတည်မြဲရေးအတွက်ဖျားတရားတဲ့အကြမ်းမြင်စရာတွေနဲ့လက်ခက်ပေတွေကိုပဲပို့ပြီးတော့ယုံကြည်ခဲ့ပါတယ်။သူကနံပါတ်9ကနန်းကိုအရင်ဆွဲလန်းပါတယ်။ဒါဘာကြောင့်ပါလဲ။ကိုကနန်းဟာအောင်ချင်းကိုဆောင်နေလို့သူကယုံကြည်ခဲ့လို့ပါ။ဒါကြောင့်လဲ1988ခုနှစ်မှာသူကတကဘာလုံးကလူတွေအားအသစ်စေမဲ့လုပ်ရတဲ့ခုကိုလုပ်ခဲ့ပါတယ်။အဲ့ဒါကတော့တီစက်ငွေဆက်ကူတွေကိုဖျက်သိမ်းပြီးတော့ပေါင်းလိုက်ရင်9ကနန်းရတဲ့45ကျပ်တန်း90ကျပ်တန်းငွေဆက်ကူတွေကိုထုတ်ဝေခဲ့တာပါ။လူတွေရဲ့တဘွားတစားစုဆောင်းထားတဲ့ငွေတွေဟာတညာတဲ့နဲ့အမိုက်ဖြစ်သွားခဲ့ရပါတယ်။ဒါဟာဘလောက်ထိယူသွတဲ့လုပ်ရလဲဆိုတာကိုစဉ်းစားကြည့်ပါ။ဒါတွေမဲလားဆိုတော့လည်းမဟုတ်သေးပါဘူး။သူကသူ့ရဲ့အသက်ကိုရှေ့ချစေဖို့အတွက်ရေဒီယာမျိုးစုံကိုလုပ်ခဲ့ပါတယ်။တရင်တွေရသူကတရားတွေပေါ်မှာကားကိုနောက်ပြန်မောင်းခိုင်းတာမင်းသားတွေကိုစားတာပြီးတော့ပို့ပြီးတော့ထူးဆန်းတာကလဲမိုင်သွင်းနဲ့ရေချိုးတယ်ဆိုတဲ့ကောလာဟာလာတွေဒီပါထွက်ခဲ့တာပါ။သူကအာနာကိုလက်မလွန်ရဖို့အတွက်ဘာမဆိုလုံးဝင်းတဲ့အဆင့်ကိုရောက်နေခဲ့ပါတယ်။သူကသူ့ကိုယ်သူနေမင်းလို့ထင်နေပေမဲ့တကယ်တမ်းတော့သူဟာအမောင်လူထဲမှာပျောက်ဆုံးနေတဲ့လူသားတစ်ယောက်တာဖြစ်ပါတယ်။
ဒီလောက်ထိရက်ဆက်ပြီးတော့ယူသင်းနေတဲ့အာနာရှင်တယောက်ရဲ့ညီကုန်းကဘလို့ဖြစ်မလဲဆိုတာမင်းတို့စဉ်းစားမိဘူးလားခဏနေကျွန်တော်ပြောပြပေးမယ့်အပိုင်းမှာတော့သူ့ကိုအာနာကနေပြုတ်ကြအောင်ဘယ်ဟာကတွန်းဖို့ကလေးဆိုတာကိုတွေ့ရပါလိမ့်မယ်အခုပဲကျွန်တော်ရဲ့ channel ကို subscribe လုပ်ထားပေးပါအောင်ဘိုးချုပ်နေဝင်းရဲ့ဘဝညီကုန်းဟာမင်းတို့ထင်ထားတဲ့ပို့ပြီးတော့ကြည်ခွဲဖို့ကောင်းပါတယ်1988ခုနှစ်တတိုင်းပြည်လုံးကလူတွေဟာငတ်မမှုနဲ့ဖိနှိပ်မှုတွေကိုမခံနိုင်တော့တဲ့အခါမှာတော့လမ်းပေါ်ကိုထွက်လာခဲ့ကြပါတယ်ဒါဟာဗိုလ်ချုပ်နေဝင်းရဲ့26နှစ်တာအာဏာဆက်ကိုပထမဆုံးအကြိမ်တုံ့နှုတ်စေခဲ့တဲ့ဖြစ်ရပါဗိုလ်ချုပ်နေဝင်းဟာယာရုကနေနှုတ်ထွက်တဲ့အချိန်မှာပြောခဲ့တဲ့စကားတစ်ခုရှိပါတယ်အဲ့ဒါကတော့နောက်စူးစူးပူပူလုပ်မယ်ဆိုရင်တော့စစ်တယ်ဆိုတာမိုးပေါ်ထောင်ပေါက်တာမဟုတ်ဘူးတဲ့ပြစ်တယ်ဆိုတဲ့စကားပါနောက်ကိုလူစုလူဝေးနဲ့စူးစူးပူလုပ်လို့ရှိရင်တော့စစ်တယ်ဆိုတာပြည့်ရင်မှန်အောင်ပြည့်တယ်မိုးပေါ်ထောင်ပြီး6ခါမပါဘူးအဲ့တော့နောက်ကိုစူးစူးပူပူလုပ်မယ်ဆိုရင်တော့တက်ကိုသုံးလို့ရှိရင်တော့အဲ့ဒါဆူတဲ့လူတွေမတက်တာဘူးတော့မှတ်ပြီးတော့လို့ဒါဟာမြန်မာပြည်သူတွေကိုသူပေးခဲ့တဲ့နောက်ဆုံးလက်ဆောင်ပါပဲလူယာတို့ကဆင်းသွားခဲ့ပေမဲ့နောက်ွယ်ကနေကျိုးကင်နေသေးပါပဲဒါပေမဲ့သူမေးနေခဲ့တာကတော့တခုရှိပါတယ်အဲ့ဒါကတော့တမိုင်းရဲ့တရားစီရင်မှုပါသူဟာသူ့ရဲ့နောက်လိုက်တွေသူကိုယ်တိုင်မွေးထုတ်ခဲ့တဲ့စစ်ဗိုလ်ချုပ်တွေကပဲသူ့ကိုပြန်ပြီးတော့တစ္ဆာဖောင်းနိုင်မယ်လို့ဘယ်တော့မှမတွေးခင်မိပါဘူး2002ခုနှစ်မှာဗိုလ်ချုပ်နေဝင်းဟာအသက်60ကျော်နေပါပြီသူကတစ်ချိန်ကတနိုင်ငံလုံးကိုထိန်းချုပ်ခဲ့တဲ့သူဖြစ်ပေမဲ့အခုမှတော့သူ့ရဲ့တမတ်နဲ့မိတွေဟာနိုင်ငံတော်ကိုပုံကန်ကျူးစာမှုနဲ့ဖမ်းဆီးခံလိုက်ရပါတယ်နေဝင်းကိုယ်တိုင်လည်းသူ့ရဲ့ကိုယ်ပိုင်အင်ဂျီထဲမှာအကျယ်ကျုပ်ချခံလိုက်ရပါတယ်သူဟာသူ့ရဲ့နောက်ဆုံးနေ့ရက်တွေကိုအထီးကျန်စွာဖြတ်သန်းခဲ့ရပါတယ်သူမြဲယုံကြည်ခဲ့တဲ့နံပါတ်9ခန့်ဟာသူ့ကိုမကယ်တင်နိုင်တော့ပါဘူးအကြမ်းမြင်ဆရာတွေကလည်းသူ့ကိုမကူညီနိုင်တော့ပါဘူးတစ်ချိန်ကသူ့ရှိမှဒူးတော့ခဲ့တဲ့စစ်ဗိုလ်ချုပ်တွေဟာအခုတော့သူ့ကိုလာတွေ့ဖို့တောင်ခွင့်မပြုတော့ပါဘူးသူ့ရဲ့ချစ်လာစွာသောဇနီးတွေသူ့ရဲ့အာဏာတွေသူ့ရဲ့စီစဉ်တွေဒါတွေအားလုံးကသူ့ကိုထားခဲ့ကြပါပြီသူကအကြောက်ဆုံးဖြစ်ခဲ့တဲ့အာဏာမဲ့ခြင်းအရှိရခြင်းကိုအပြည့်အဝခံစားသွားခဲ့ရပါတယ်2002ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာမြန်မာသမိုင်းရဲ့ဩဇာအာဏာအကြီးဆုံးအာဏာရှင်ကြီးဗိုလ်ချုပ်နေဝင်းဟာကွယ်လွန်သွားခဲ့ပါတယ်ဒါပေမဲ့သူ့ရဲ့ညီကုန်းကတော့တိုင်းပြည်ရဲ့အကြီးအကဲတယောက်နဲ့လုံးဝကိုမတူညီခဲ့ပါဘူးသူရဲ့အာသုဘကိုလည်းလူနှဲငယ်ပဲတက်ရောက်ခွင့်ရခဲ့ပြီးတော့သတင်းစာတွေမှာတော့တိတိလေးပဲဖော်ပြခဲ့ပါတယ်သူရဲ့ယူပြကိုလည်းရန်ကုန်မြို့ထဲကိုကြေးချခဲ့ရပါတယ်အုပ်ကူတောင်အခိုင်အမာမရှိခဲ့ပါဘူးဒါဟာတစ်ချိန်ကနေမင်းလို့အမိခံခဲ့တဲ့လူတစ်ယောက်ရဲ့ဝမ်းနည်းစရာကောင်းတဲ့ညီကုန်းပဲဖြစ်ပါတယ်ဗိုလ်ချုပ်ကြီးနေဝင်းရဲ့ဘဝဇလံကနေကျွန်တော်တို့သင်ခန်းစာတွေအများကြီးရပါတယ်အာနာဆိုတာကတော့ထာဝရမဟုတ်ဘူးဆိုတာပါပဲမင်းဟာဘလောက်ပဲနံပါတ်တွေကိုကိုးကွယ်ပါစေဘလောက်ပဲရေရာတွေချင်းနေပါစေမင်းလုပ်ခဲ့တဲ့မင်းရဲ့ကံကြမ္မာကျိုးဆက်ကနေမင်းဟာလွတ်မြောက်မှာမဟုတ်ဘူးဆိုတာပါပဲဗိုလ်ချုပ်နေဝင်းကမြန်မာပြည်ကိုဆိုရှယ်လစ်စနစ်နဲ့အမောင်ချခဲ့တယ်လို့သူ့ရဲ့အယူသိမှုကြောင့်တိုင်းပြည်ရဲ့အနာဂတ်ကိုလည်းဖျက်ဆီးခဲ့ရပါတယ်ဒီနေ့မြန်မာပြည်ကြုံတွေ့နေရတဲ့ခက်ခဲများစွာရဲ့အမြင့်တွေရာကဗိုလ်ချုပ်နေဝင်းကြီးစိုက်ပျိုးခဲ့တဲ့မျိုးစေ့တွေလို့တောင်ပြောလို့ရပါတယ်။သမိုင်းဆိုတာကတော့သင်ခန်းစာယူဖို့ပါ။ဗိုလ်ချုပ်နေဝင်းရဲ့အမားတွေကိုကျွန်တော်တို့ဘယ်တော့မှမေးလို့မရပါဘူး။မင်းတို့ရောဗိုလ်ချုပ်နေဝင်းရဲ့ဘလို့ရေရာတွေအကြောင်းကိုထပ်သိထားတာရှိလေ။သူရဲ့လုပ်ရည်တွေပေါ်မှာမင်းတို့ရဲ့အမြင်ကအောင်ဘလို့ရှိလေ။ကွန်မန့်မှာရေးသွားပေးကြပါဦး။ဘိုးသူရတတိနဲ့သမိုင်းအကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe လုပ်ထားပြီးဖို့မမေ့ပါနဲ့။နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ကြပါမယ်ခင်ဗျာ။